တော့ဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ဒီ percentage အတွက်တဲ့သင်ခန်းစာလေးကိုလေ့လာကြည့်ကြမယ် Okay percentage ဆိုတော့ကျွန်တော်တို့ရာခိုင်နှုန်းပေါ့နော်ဒီရာခိုင်နှုန်းတွက်တယ်ဆိုတဲ့နေရာမှာကျွန်တော်တို့ဒီအခုပြမယ်ဒီဥပမာတွေကကျွန်တော်တို့ဒီမှာတစ်နှစ်စာရှိတယ်နော်တစ်နှစ်စာလားတစ်လားရဲ့ကျွန်တော်တို့30ရှိတယ်ဒီ January February စာရေးတပြည့်ဒီဇင်ဘာလအထိကျွန်တော်တို့30ရှိတယ်အဲဒီ12လပေါင်းရဲ့စုစုပေါင်း30ကကျွန်တော်တို့ total ပေါင်းလိုက်ရအခါဒီလောက်ရတယ်အဲ့တော့ဒီလောက်ရလာတဲ့အခါမှာကျွန်တော်တို့ကဒီစုစုပေါင်းဇန်နဝါရီလမှာသုံးတဲ့အသုံးစရိတ်ဒီကျွန်တော်တို့စုစုပေါင်းဒီကုန်ကျစရိတ်ထဲကနေဘယ်လောက်ရခိုင်တော့ကျွန်တော်တို့သုံးလိုက်တယ်စိုက်တဲ့ပြင်ဒါမျိုးကျွန်တော်တို့ percentage တလားချင်းစီရဲ့เนาะသုံးလိုက်တဲ့ရခိုင်နှုန်းလေးတွေကိုကျွန်တော်တို့တွက်ထုတ်ပြီးမှဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ percentage ကိုရချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီပုံမှန်ဆိုရင်เนาะကျွန်တော်တို့ဒီအခုစုစုပေါင်းမှာ100ရခိုင်နှုန်းရှိတယ်ကျွန်တော်တို့ဒီသုံးလိုက်တဲ့အမောင်မှာဘယ်လောက်ရခိုင်နှုန်းလဲဒါကျွန်တော်တို့2ချက်3ချက်တွက်နေပေါ့เนาะ3ချက်တွက်နေဆိုကျွန်တော်တို့ကဒီစုစုပေါင်းမှာ100ရခိုင်နှုန်းရှိတယ်အခုဒီဇန်နဝါရီလမှာသုံးလိုက်တဲ့အမောင်မှာဘယ်လောက်ရှိလဲဆိုတာသိချင်တဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့ကဒီအနည်းလို့အများစားခြေပြုဆိုတဲ့ဒီ3ချက်တွက်နေရကျွန်တော်တို့3000ကိုကျွန်တော်တို့ဒီစုစုပေါင်းနဲ့စားပေးမှာဖြစ်တယ်เนาะလအတွင်းမှာသုံးလိုက်တဲ့ဒီ30ကိုကျွန်တော်တို့စုစုပေါင်း30နဲ့စားရင်ကျွန်တော်တို့က100ရခိုင်နှုန်းနဲ့မြောက် percentage တွက်တယ်ဆိုတော့ကျွန်တော်ကဒါ calculator နဲ့ပဲတွက်တာဖြစ်တယ်အပြင်မှာပဲကြောက်တတ်တာဖြစ်တယ်သုံးရတဲ့ formula အဲ့တော့ကျွန်တော် Excel ထဲမှာကျတော့ကျွန်တော်တို့ကဒီမှာဒီ percentage ကိုရခြင်း percentage ကိုနှိပ်လိုက်ရုံပဲเนาะအဲ့တော့ကျွန်တော်တို့ကဒီစာပေးရမှာတော့ကျွန်တော်တို့ကဒီအနည်းလို့အများစားဆိုတဲ့အတွက်ဒီလာတလောက်မှာရှိတဲ့ amount ကိုကျွန်တော်တို့ကစုစုပေါင်း amount နဲ့စားပေးမယ်ဆိုတော့ဒီမှာညီမချင်းရေးမယ် formula ညီမချင်းအခုကျွန်တော်တို့ဒီနေရာမှာဆိုရင်ဇန်နဝါရီလအတွက်ဆိုတဲ့အတွက်ဇန်နဝါရီရဲ့ amount ကိုယူမယ်ယူပြရတယ်ကျွန်တော်တို့အစားဆို keyword ကနေ slash ဆိုတဲ့ကျွန်တော်တို့ဒီ club ကိုနှိပ်မယ်ပြီးရင်ကျွန်တော်တို့စုစုပေါင်း10ခွက်ကိုကျွန်တော်တို့နှိပ်မယ် Okay စုစုပေါင်း10ခွက်ကိုသွားနှိပ်ပြီးကျွန်တော်တို့ဒီမှာကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့အနာကောက်လိုက်เนาะအနာကောက်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာဒီကဏ္ဍအနေနဲ့ထပ်သွားတယ်ပေါ့เนาะဒီကတော့ကျွန်တော်တို့ကဏ္ဍတစ်ခုကိုတခြားကဏ္ဍတစ်ခုနဲ့ရိုးရိုးစားတာဖြစ်တဲ့အတွက်ကျွန်တော်တာမန်ကဏ္ဍတွေထပ်သွားတယ်ဆိုတော့ဒီဘက် number group မှာလည်းကျွန်တော် general ကိုရေးထားတယ်အဲ့တော့ကျွန်တော် percentage အနေနဲ့ပေါ်ပြခြင်းလဲဆိုရင်ကျွန်တော်ဒီမှာ percentage သင်္ကေတကိုနဲ့เนาะဒါဆိုရင်ကျွန်တော်ဒီမှာ900ခိုင်နှုန်းဆိုပြီးတော့ပေါ်ပြပေးတယ်เนาะကျွန်တော်တို့အခုဒီရှိတဲ့ငွေရဲ့ကျွန်တော်တို့ဒီ900ခိုင်နှုန်းသုံးလိုက်တယ်လို့ဆိုတော့ဖြစ်ပါတယ်ဆိုတော့ general ဘက်တွေကိုလည်းကျွန်တော်တို့ကဒီ percentage နဲ့ပဲတစ်ခါလေးပြချင်တာဆိုရင်ကျွန်တော်တို့ဒီမှာ percentage ကိုနှိပ်ပေးထားမှာဖြစ်ပါတယ် Okay percentage ကိုနှိပ်ပေးထားလိုက်ပြီဆိုတာ ਨੇ ကျွန်တော်တို့ကဒီ formula တစ်ခုရေးပြီးဆိုရင်ပုံမှန်ဆိုရင်အောက်ကိုဆွဲချလို့ရတယ်ဆိုတော့ကျွန်တော်တို့ဒီနေရာမှာလည်းအလုံးမလုံးကိုကျွန်တော်တို့အောက်ကိုဆွဲချကြည့်လိုက်မယ်ဆိုတော့ကျွန်တော်တို့ဒီမှာ error တက်သွားတယ်เนาะ set DME ကျွန်တော်တို့ဒီ -0 ဆိုပြီးကျွန်တော်တို့ error တက်သွားတယ်အဖြေထုတ်မပေးဘူးဒါကဘာကြောင့်ဖြစ်တာလဲဆိုတော့ကျွန်တော်တို့အပေါ်ကတော့ကျွန်တော်တို့ကဒီဇန်နဝါရီရဲ့ amount ကိုကျွန်တော်တို့ကစုစုပေါင်း amount နဲ့စားမှန်းเนาะကျွန်တော်ဒီမှာစုစုပေါင်းဒီနေရာကိုထောက်ကြည့်လိုက်တာ ਨੇ เนาะ B3 ကို B15 နဲ့စားတယ်နောက်အောက်တစ်ခွက်ကိုဆွဲချလိုက်တဲ့အခါကျတော့ကျွန်တော်တို့က B4 ကိုစားတာတော့မှန်တယ်အောက်က B16 ဆိုပြီးတော့ကျွန်တော်အောက်ကိုတစ်ခွက်ဒီနေရာကိုရောက်သွားတယ်ဆိုတော့ကျွန်တော်တို့ကဆွဲချလိုက်တယ်เนาะကျွန်တော်တို့ကဒီ B15 ပဲဖြစ်ချင်တယ်ဆိုရင်เนาะပထမဆုံးရေးခဲ့တဲ့ formula ကွက်မှာကျွန်တော်တို့က B15 เนาะ B15 ရဲ့ကိုဘယ်လိုလုပ်ပေးမလဲဆိုတော့ fix လုပ်ပြရဒီအကွက်ကိုပြောင်းမသွားစေချင်ဘူးဆိုရင်ကျွန်တော်တို့ကဘာလုပ်ပေးလို့ရလဲဆိုတော့ဒေါ်လာ sign လေးထည့်ပေးလို့ရတယ်เนาะအဲဆိုဒေါ်လာ sign ဒီကျွန်တော်တို့ကဒီရဲ့ရှေ့မှာဒေါ်လာ sign ထည့်မယ်ပြီးရင်ကျွန်တော်တို့15ရဲ့ရှေ့မှာဒေါ်လာ sign ထည့်မယ်ဒါဘာလို့တာလဲဆိုကျွန်တော်တို့ fix လုပ်လိုက်တာเนาะကျွန်တော်အောက်ကိုဆွဲချလိုက်တိုင်းကျွန်တော်တို့ဒီအကွက်ကမပြောင်းချင်ဘူး formula ရေးတိုင်းတခြား formula တွေရေးတိုင်းဒီအကွက်ကိုမပြောင်းချင်ဘူးဆိုပြီးတော့ကျွန်တော်တို့ fix လုပ်ပြရဖြစ်ပါတယ်ဆိုတော့ဒီကနေကျွန်တော်တို့ပြန်ပြီးဆွဲချကြည့်မယ် okay ဒါဆိုရင်2000ဒီကျွန်တော်တို့400ခိုင်နှုန်းဆိုပြီးတော့ပေါ်ပြပြီဒါဟာပြောင်းမတော့ဘူးเนาะအဲ့လိုပဲကျန်တဲ့ဟာတွေကိုလည်းကျွန်တော်တို့ကအောက်ကိုဆွဲချလိုက်လို့ရပါပြီ12လ okay 12လတိုင်းမှာကျွန်တော်တို့ဆွဲချလိုက်ပြီအဲကျွန်တော်တို့ရာခိုင်နှုန်းဒီအားလုံးဒီ100ရာခိုင်နှုန်းပြရမှာဖြစ်ပါတယ်အဲဆိုကျွန်တော်တို့ဒီမှာရအခိုင်နှုန်းကိုကျွန်တော်တို့ပေါင်းကြည့်တော့ကျွန်တော်100ရာခိုင်နှုန်းရှိနေတာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီဟာကဘာလဲဆိုတော့ percentage တွက်နေရဟုတ်တယ်ဒါကစုစုပေါင်းအသုံးစိတ်တည်နေတယ်တ
တလာချင်းစီရဲ့အသုံးစိတ်တွေတည်နေတယ်အဲ့တော့လာတလမှာရာခိုင်နှုန်းဘယ်လောက်စီသုံးခဲ့တာလဲနော်ဇန်နဝါရီမှာရာခိုင်နှုန်းဘယ်လောက်သုံးခဲ့လဲဖေဖော်ဝါရီမှာဘယ်လောက်သုံးခဲ့လဲမတ်မှာဘယ်လောက်သုံးခဲ့လဲဧပြီမှာဘယ်လောက်သုံးခဲ့လဲစသဖြင့်လာတလချင်းစီရဲ့ကျွန်တော်တို့ဒီအသုံးစိတ်ရာခိုင်နှုန်းကိုတည်ကျင်တဲ့အခါမှာကျွန်တော်တို့ဒီပုံစံလေးကျွန်တော်တို့ရေးပြလို့ရပါတယ်ဒါကကျွန်တော်တို့ဒီပုံမှန်မှာပဲเนาะကျွန်တော်တို့တည်ကျင်တဲ့အမောင်းကိုစုစုပေါင်းအမောင်းနဲ့စားပြီးတော့ကျွန်တော်တို့ percentage ကိုယူလိုက်တာဖြစ်ပါတယ်ဆိုတော့ percentage တက်တဲ့နေရာမှာကျွန်တော်တို့ရာခိုင်နှုန်းအတိအကျတွက်လို့လည်းရတယ်နောက်တစ်ခုကကျွန်တော်တို့ဒီဒသမတွေနဲ့ထားလို့လည်းရတယ်เนาะဒသမနှလုံးလောက်ထားခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီမှာဒီ number group မှာเนาะ increase decimal ကိုကျွန်တော်တို့တိုးလိုက်เนาะအဲဆိုရင်သူကဒီမှာဒသမနှလုံးကိုပေါ်ပြပြတာဖြစ်ပါတယ်เนาะအားလုံးစုစုပေါင်းခြင်းဟာလည်းကျွန်တော်100ရာခိုင်နှုန်းဖြစ်မှာဖြစ်ပါတယ်เนาะဒါပြောင်းလဲမှုမရှိပါဘူးဒါဆိုရင်တော့ကျွန်တော်တို့ဒီအဓိကမှတ်ရမှာတော့ကျွန်တော်တို့ဒီ formula auto ဆွဲချခြင်းတဲ့အခါမျိုးမှာကျွန်တော်တို့ကဒီတန်တန်းဒီရှေ့ကကျွန်တော်တန်တန်းနေရေးထားတယ်ဆိုတော့ကိစ္စပြီးနောက်တစ်ခါဆိုရင်သူရဲ့တန်တန်း formula လို့အခုကမဟုတ်ကျွန်တော်တို့ကဒီသူနဲ့တန်တန်းကတော့တစ်ခုရှိတယ်ဒါပေမဲ့အောက်ကတစ်ခုကိုကျွန်တော်တို့သွားပြီး formula ချိန်ထားဖြစ်တဲ့အတွက်နောက်တစ်ခါကိုဆွဲချလိုက်ရင်တန်တန်းကိုလည်းယူမယ်ပြီးရင်သူ့ရဲ့အောက်တစ်ဆင့်ဖြစ်တဲ့နောက်တစ်ခါကိုယူတော့မှဖြစ်တယ်အဲ့လိုမျိုးဟာဒီမှာဆိုရင်ကျွန်တော်တို့ကဒီ formula ဘာမှတွက်ကြည့်လိုက်လို့ရပါတယ်เนาะဒီမှာနှစ်ချက်နှိပ်ကြည့်လို့ရတယ်เนาะကျွန်တော်ဒီဖြစ်ချင်တဲ့ဟာမပြောင်းချင်တဲ့เนาะ formula ယူလိုက်တိုင်းလာတိုင်းကျွန်တော်တို့မပြောင်းသွားချင်ဘူးဆိုရင်ကျွန်တော်မပြောင်းချင်တဲ့အရာကိုကျွန်တော်တို့ကဘာလုပ်ထားလို့ရလဲဆိုတော့ဒီမှာဒီဒေါ်လာ sign လေးတွေထည့်ပေးထားလို့ရတယ်เนาะအဲ့တော့ကျွန်တော်တို့ဒီ B75 ဆိုတဲ့ chart ထဲမှာเนาะ B ရဲ့ရှေ့မှာဒေါ်လာ sign ထည့်မယ်ဒီ50ရဲ့ရှေ့မှာကျွန်တော်တို့ဒေါ်လာ sign ထည့်မယ်ဒါလေးကိုကျွန်တော်တို့ပြုလုပ်ထားလို့ရပါတယ်โอเคဒါဆိုရင်တော့ကျွန်တော်တို့ဒီတစ်နေ့လုံးသာပေါ့เนาะတစ်နေ့လုံးသာမှာလာတလချင်းစီရဲ့ကျွန်တော်တို့ဒါ percentage တွက်တဲ့နည်းလမ်းကိုဒါနားလည်းပေါ်ပေါက်မယ်လို့ထင်ပါတယ်โอเคဒါဆိုရင်တော့ကျွန်တော်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲရနာပါတယ်နောက်ကမှလည်းကျွန်တော်ဗီဒီယိုတစ်တိုင်းသိရှိနိုင်ဖို့လည်းကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးထားဖို့နဲ့ notification ခေါင်းလေးကိုနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်